ဘယ်လိုဝေးကျွေးများကြောင့်လဲအဖော်မင်းငါတယောက်တည်းတခါမှသေးလည်းမခွေခဲ့ဘူးပါကွယ်အချင်နာခင်မေစိတ်အားလေးငယ်ညာနဲ့ရှင်ရဲ့ဘာများမနေလဲနာချင်ချိန်မွားခဲ့ချိန်များငိုကြွေးဖို့နေရရင်ဝင်လေးတစ်ခုတော့ဝေးဖို့လိုတယ်ပြန်လဲနှလုံးသားနဲ့အကျွေးဆက်ပါ